งลาวาเช่นทีนี้มาเราตัว ADA Early Childhood Memory ซีซั่นมาปานว่ามาผิดไปได้ ADA อ่ะปี้ท่าได้กับอย่างนี้อยู่จิไล่จ๋าเนาะเซฟบังเซฟบังเนาะงงๆเลยกว่าอายแค่มีกระซ้ายเข้ามาปาเลยแล้วเซฟบังนี่เวกระซ้าไปไอ้นี่มาชอกกับอม่าขาวนี่โอเคไอ้นี่ปูบังนี่หมกเนาะคณะๆไอ้โซฟโลดิแค่อะไรมาปาไอ้ตัวบัวมาตาอมัดเตียบาเวอมัดไหนပြောเนาะဒီ make up လုပ်တယ်ဒီနုပညာလုပ်တယ်ဆိုတော့လူကလေတကယ်တမ်းပြောရင်လူသက်ပဲကြီးွားလူသက်ကိုကြီးွားလို့ထင်တာတကယ်တမ်းကိုအသက်မကြီးွားကိုရဲ့အသက်က session လောက်ပါတယ်အဲ45နှစ်မှာလည်းအကျန်ငယ်ပြီပေါ့နော်ပြီးတော့ကျတော့ကိုကြောက်လည်းအဲတကယ်တမ်းပြောလို့ရှိရင်ဒီလောကမှာအလုတာလုတ်ခဲ့ရလို့ပေါ့နော်နှစ်တည်း20လောက်ကိုရင်လိုက်ရတာဆိုတော့တကယ်သူများရဲ့ခလေးဘွားဖြတ်တန်းမှုတွေပုံရိပ်တွေကိုတော့မဖြတ်တန်းခဲ့ရအဲ့တော့ဒါမျိုးတွေတွေ့ရင်လည်းကစားနေတော့မပြောရရှင်းဖန်ကော်လီလုံးလေးတွေကတော့ဟိုဒီလောက်ကြီးကစားဘူးတာမဟုတ်ဘူးโกลีอึดปอนเนาะจောက်โกลีเนี่ยတော့ကစားငယ်ငယ်တော့အဲ့လိုပောက်ကြော်มาဆိုရဲ့ကွက်ထဲမှာအဲ့လိုโกลีတွေရိုက်ကြတယ်ပြီးရင်သူတို့ဟိုအယုတ်တွေပြစ်ပြီးထောင်ပြစ်တယ်ပေါ့เนาะဒီလိုဖန်โกลีလုံးလေးကိုကြာတော့ဘာလုပ်တယ်လဲဆိုတော့ဝယ်ပြီးတော့လေအင်းက9ခန်းနဲ့มาထည့်ဘူးလား9ခန်းနဲ့มาတော့အလှဆင်တာပေါ့เนาะအဲ့ဒါတော့မလုပ်ဘူးဖက်နှက်မောက်တာအသက်ကြီးပါလေလို့ပူတာဖက်နှက်မောက်တာဖဲရှုံးတယ်ဆိုတော့သူများဖက်နှက်တွေလည်းမောက်တာဖဲရတယ်အဲ့ဒါတော့အမှတ်တရပါဖက်နှက်မောက်တာငယ်တော့မလုပ်ဘူးအာဒီ F ဒါပါ Airport Airport မဟုတ်အခက်တော့ဘယ်လိုခေါ်မလဲမသိဘူးMB4 MB3 တို့ပေါ့နော်အဲဆိုတာဒါလေးတွေဟိုရဲဆိုတော့ဟိုတွက်လေတချင်းတွေပါရောကြိုက်တယ်ဒါပေမဲ့အဲ့ဒီလေတငယ်ချင်းတွေကကြိုက်တယ်ဒါပေမဲ့ကွာနားထဲမှာရေရှည်စုရဲဟာတိတ်တော့မကြိုက်တတ်တော့ဟိုသူများဆိုတော့ဆက်စုတယ်ပေါ့နော်ပေါ်ကာစားတော့ဗာလေးတွေဆိုကြိုက်ကြည့်တယ်ဟိုသဖြစ်တယ်ဒါပေမဲ့အဲ့ဒါတို့မှီတော့မှီပဲအဲ့တို့မတုံးဘူးမကြိုက်ဘူးပေါ့နော်ဟာသူကပေါ့နော်အချိန်တွေကိုတိန်းထားတာဝါသနာပါတယ်ဓာတ်ပုံတွေစုရတာဝါသနာပါတယ်ငငယ်လေးတွေကအဲကိုပေါ့နော်ပတ်စံမတက်နိုင်တဲ့ဒီချိန်နဲ့ကင်မရာတိတိလုံးနိုင်တဲ့လောက်ကင်မရာလေးဝယ်ပြီးတော့ flink ခစ်ထရပါတော့အဲ့လိုဓာတ်ပုံတွေတင်ရအဝါသနာပါတယ်အဲဒါပေမဲ့အဲ့လိုမျိုးဓာတ်ပုံတွေရမှာပေါ့နော်ကိုခလေးဘွားတော့လည်းအမေတို့ရိုက်တဲ့ဓာတ်ပုံလေးတွေကတော့အမြဲဘွားမှာအမှတ်တရဖြစ်လို့တင်ပြစ်ပါတယ်ဒီဓာတ်ပုံတွေပေါ့နော်ဒါကတော့ဘွားမှာဒါဆက်ဆက်ပါပါဘယ်တော့မှပြန်မရတော့မိသားစုပုံလေးကိုကပြပြလဲဆုံးသွားပြီပြပြလဲဆုံးသွားပြီကိုကတူရီတော်ဆိုတော့အဲပြီးတော့ဒီဓာတ်ပုံတွေပို့ပြီးတော့ပြန်မရနိုင်တော့ဆိုတော့အဖေကတနစ်နဲ့ကိုလာမှာလေကိုတွေမွေးပြီးတော့ဆုံးသွားတော့ပေါ့မိသားစု၃ယောက်ပုံဆိုလို့လောက်ကိုင်မှာဒီဓာတ်ပုံပဲရှိတော့တယ်ပြောဟိုဘွားမှာပေါ့เนาะဟိုဒုတိယကျေးဇူးရှင်လို့လည်းပြောလို့ရတယ်ထမင်းရှင်လို့လည်းပြောလို့ရတယ်အကယ်ဒမီနန္ဒာလိုင်းအကယ်ဒမီနန္ဒာလိုင်းနဲ့ရှူတင်သွားတဲ့အဲဒီလွန်ခဲ့သော2001ဝင်းကျင်ကပေါ့เนาะအဲပြပုံလေးဆိုလို့ရှိရင်လည်းဒါဘွားမှာအမှတ်တရပါပဲဘာလို့လဲဆိုတော့သူနဲ့ခီးတူသွားတယ်အမအကြတော့ဘာလို့လဲဆိုတော့အလုတ်ထိန်မှသာအလုတ်ပဲအလုတ်ကိုသိချလို့တိုက်တူဝတ်စားလို့ရတယ်ဟိုမင်းမရှာမို့လို့ဟိုဘောင်မီတို့ဝတ်တာတို့လက်ကောက်ဝတ်တာတို့ဟာအဲ့လိုငကကြီးဆိုရတော့သူအပြစ်မပြောဘူးနှောက်အောင်နေကိုလှကျင်တယ်ဆိုပြီးရောအဲ့ဒါကိုလှလှလိုက်နိုင်သူတို့ကိုအဲ့လိုမျိုးပေါ့နော်ဒါအကယ်ဒမီနန္ဒာရင်နဲ့လိုက်တုံးကအမှတ်တရပုံရိပ်တွေပါဟိုကိုလည်းတကယ်ပျော်ခဲ့ရတယ်ရှူတင်လောကမှာလည်းအမားနဲ့အတူ၄၅၆နှစ်အတူလက်တွဲပြီးအလုပ်လုပ်ခဲ့ရတယ်ပညာရည်လည်းအများကြီးရခဲ့ရတယ်အဲဒါကြောင့်ဒီဟာလေးတွေကသူတသက်မှာဒါမေးလို့မရတဲ့ပုံရိပ်တွေတွေကတခုပေါ့နော်တင်ထားဖြစ်တယ်အသက်တော်လည်းကြီးပါပြီပေါ့နော်39ဆိုတာအခု39က30နဲ့ပြည့်သွားပြီဆိုတော့တကယ်ပြောလို့သူကအနုပညာသက်ကကြီးနေတာဒီလောကထဲမှာဝင်ခဲ့တဲ့တက်တန်းက20ကျော်ပြီမိကက်ဆရာအနေနဲ့ဝင်ခဲ့တာအသက်က20ကျော်ပြီဆိုတော့ဟိုလူတွေကထင်တာကလေဟိုတချို့တွေကဟို50ကျော်60တောင်တော့ထင်နေတာမသိဘောเนาะအမှန်ကျတော့အသက်က39ပဲရှိပါသေးတယ်ဒီအလုတ်လုတ်တဲ့အလုတ်သက်စောနာဘောเนาะ17 18လောက်ခဲ့ကဒီအနုပညာဒီ level တွေကိုရောက်လာတယ်ရှူတင်လိုက်တယ်အခုကြတော့လေကိုယ်တိုင်လည်းတရုတ်စာတွေဝင်လုတ်တယ်မိကက်တွေလည်းလိမ့်နေတော့ဆိုတော့လူတွေကဟိုမြင်နိုင်များနေတော့ဟိုလူသက်ကြီးရတော့ထင်တာအမှန်မှန်တော့သူကအနုပညာသက်ကြီးရပါရှင်ပြီးတော့သူဒါလေးကတော့အမှတ်တရပေါ့ဒါဘောကမှလည်းအမှတ်တရတစ်ခါမှဘန်ကောက်ဆွဲမျိုးကြီးကိုမရောက်ဘူးအဆိုရောဒီလွန်ပေါ့ဒီလွန်နဲ့အတူအဘန်ကောက်မြို့မှာအ PCD သွားရတယ်ပေါ့နော်ဒါရိုက်တာကကိုသုံးပေါင်မင်းသားကကိုစီရမင်းသားကိုစီရတို့နဲ့အတူအဘန်ကောက်မှာသူတို့တပတ် PCD စရိုက်တာပေါ့နော်ကိုယ့်ရဲ့အမှုပညာနဲ့ဘန်ကောက်မြို့ပတ်စံတရားမကုန်မနဲ့ရောက်ခဲ့ခါလေးမို့လို့ဘောကမှာဒါအမှတ်တရတန်ဖိုးထားပေါ့နော်ကိုပတ်စံဒီချိန်မှာတော့ပတ်စံရှိလို့သွားနိုင်တယ်ဆိုပေမဲ့လည်းအဲ့ချိန်ခါတော့ကျတော့ဘန်ကောက်ဆရာတစ်ခါမှလည်းမရောက်ဘူးအဆက်အသွယ်လည်းမရှိဘူးအဲဒီလိုမျိုးမှဟို BCD ပေါ့နော်ကိုပညာကိုကြိုက်လို့ခေါ်ပါပညာနဲ့ရောက်ခဲ့တာမို့လို့ကိုလည်းတန်ဖိုးထားတယ်အမှတ်တရလည်းရှိတယ်ဒီနေရာနဲ့မတ်တီလုံလည်းအဆရိုတီလုံလည်းကျေးဇူးများကြီးတင်ပါတယ်အရင်တော့ဓာတ်ပုံရိပ်ကြဝါသနာပါပေါ့နော်အခုဆိုဒါလေးကိုသိမ်းထားပြီးနှစ်တခုရောက်လာတဲ့အချိန်မှာဒါရဲ့သမိုင်းပေါ့နော်သမိုင်းဆိုကိုအတွက်ကကိုသမိုင်းပေါ့အဲဒါလေးဆိုပြန်ကြည့်လိုက်ဟာဘယ်တော့ငါဘလို့ဝှက်ခဲ့ပါလားပေါ့အမှန်မှန်ကွာတကယ်ပုံတွေပြန်ကြည့်လိုက်အားလုံးနဲ့သူ့ကိုချစ်တဲ့လူတွေအကုန်သိပါသူကခင်လုံးဖြစ်နေတာအခက်တရနှစ်ထောင်တင်းနှစ်လောက်တော့ဟောဟော့ရှော့မကြီးဖြစ်နေရလေဟိုတကယ်အဝတ်စားရဆိုလို့ရှိရင်လည်းဟိုတရုတ်ပြက်တွေဝစ်လာပါဘောနော်အခုမှသာတော်တော်ငြိမ်သွားလို့ပြောရမှာအဲ့တော့ဟိုဒါရီကအမှတ်တမ်းနေပေါ့နော်ပြန်ပြီး record တွေပြန်ကြည့်လို့ရတယ်ပေါ့
အဲ့လိုမျိုးပါဟိုအင်ရှင်းတာတို့ပြီးရင်အကြောင်းကျတိုက်ဆိုင်ရှင်းတယ်ပြီးတစ်ခါကျရင်တပည့်တွေပြန်ပြောပြရတယ်ပေါ့နော်ခါကျရင်ဆွေမျိုးတွေဆုံးတော့ခါပြန်ပြန်ကြည့်ပြတယ်ပေါ့ခါကျရင်အဲ့လိုမျိုးဆိုပြန်ကြည့်ပြရင်ဟိုအမှတ်တရပေါ့နော်ဘောအမောပြပေါ့ငါဒီလိုလုပ်ခဲ့ပါလားခါကျတော့ဒီဓာတ်ပုံတွေရဲ့နေအစိုးရအကောင့်တွေရှိတယ်ခါကျလို့ရှိရင်ကိုယ့်ကိုဖြေသိမ့်နိုင်တယ်အော်ငါရင်တော့ငါမရှိရပါဘူးကိုယ်ကငါဆိုင်ပိုင်လေးနဲ့နေနိုင်တယ်အဲငါအိမ်ပိုင်လေးနဲ့နေနိုင်တယ်ပေါ့။အော်ငါအလုပ်တွေလုပ်ခဲ့ပါလား။အဲအဲ့လိုမျိုးအစိုးရအကောင့်တွေရှိသလိုအဲအကောင့်ရဲ့အစိုးရလည်းအများကြီးထွက်လာတယ်ပေါ့နော်။ကိုယ့်ကိုပြန်သုံးသပ်လို့ရပါဘော။ဒါရီကဓာတ်ပုံတွေစကားပြောတာပေါ့။ဟုတ်။အဲအဲ့လိုမျိုးဆိုရင်တော့ဆလုံကျွန်းမှာမနက်နာနဲ့ရုပ်ရှင်သွားရတာပေါ့နော်။တခါမှအဲ့လိုကျွန်းနေရည်တွေနဲ့လည်းမသွားရဘူး။အဲ့ဒီတော့ဆိုဆလုံကျွန်းကြီးမှာသွားရတာမော်ကင်းဦးနဲ့ဆိုရုပ်ရှင်သွားရင်အဲကျွန်းပေါ်မှာနှစ်ပတ်ကြာကြာခဲ့တယ်။လုံးဝဖုန်းတွေပါလေလိုင်းမမိဘူး။ပြီးရင်စားငံရည်တွေပဲရှိတယ်ရေပေါ်ချက်ပြေးနေတော့၈နိုင်တော့စီမကြောက်တဲ့ကျုံပေါ့နော်အစားတော့လည်းအရင်ဒုက္ခရောက်တယ်မနေ့ဆိုလို့ရှိရင်နေ့တိုင်းဘာနဲ့ပဲညာလဲဆိုပလာလူငားနေပဲညာတာအဲ့လိုမျိုးဆိုတော့လေဟိုကိုကကျတော့အစားတော့ကြီးများရဲ့သူအဲ့ဟိုသမီးသားကနေဆိုလို့ရှိရင်မျက်ရည်တော့ကျချင်တယ်ပေါ့နော်ဒါမဲ့လေအများနဲ့ဆက်ဖွဲ့ရောမင်းသားမင်းသမီးတော့ဒါပဲစားတာဆိုတော့ကိုကမိတ်ကက်စရာဆိုတော့ထထွန်းလို့လည်းမရဘူးလေမစားရင်လည်းငတ်မှာဆိုတော့စားကြရတာပေါ့နော်အဲ့လိုမျိုးလေးဆိုတော့ဟိုဒါအမှတ်တရပေါ့ပြီးအဲ့ကျုံကြီးပေါ်မှာပဲหนีแก่อ่ะล่ะมีไม่ရှိบ่ไม่ရှိเนี่ยบ่เนาะมีเสร็จมาว่ามียะเลยไอ้อะนี่တော့ဘွားมาဒါเปลี่ยนပြီးတော့လေဒီချိန်မှာไลค์ဆိုလဲမไลค์နိုင်တော့လို့ဆိုလဲမလုံးနိုင်တော့ဘောเนาะဒါအမှတ်တရပါပဲအဲจ้างတက်ချင်တယ်ဆိုတာအဲ့လိုမျိုးဘောเนาะအเจ้าတော့တက်ချင်တယ်ဆိုတာဟောပါ तू อ่ะ2ချိန်ရောက်တက်ခဲ့လို့ဆိုတော့ညနေခင်းจ้างတက်တဲ့ကလေးဘွားပဲပြန်သွားခြင်းတာ10တန်းจ้างသားတွေ9တန်းจ้างသားတွေဘွားတော့မပါခြင်းဘာလို့လဲဆိုတော့မနေ့ဆို9နိုင်လောက်မထခြင်းတယ်9နိုင်จ้างဆို6နိုင်လောက်တည်းထားအမှจ้างကောက်ထားဆောင်စီจ้างသားจ้างတက်ဆိုအေးလေအရန်ပြတ်တယ်ပြီမိုးရကြီးမကြိုက်ဘူးဘောเนาะကိုရီငယ်တော့အနိကင်းမိုက်จ้างလို့ဆိုပျော်ရယ်လေအနိကင်းဆိုလို့ရှိရင်17နိုင်လောက်မှจ้างတော့သွားရတယ်ညနေဆို9နိုင်ဆိုပြန်လွတ်ပြီဆိုတော့အဲ့လိုမျိုးဘောเนาะအဲ့လိုဘွားလေးတော့ပြန်လိုချင်တယ်မရမဲသိရမဲလေအဲ့ချိန်တော့အပူပဲမရှိဘောเนาะအမေလည်းရှိရဆိုတော့ဟိုဆိုးကျင်တာဆိုအိမ်မှာမစားချင်ဟင်းမွေးမောက်ပြင်လဲလာသားဆိုပြီးအဲဒီလမ်းမကဟိုလမ်းကမုတ်ဆိုင်ဒီမှာဝယ်ကျွေးတာတော့ဘာလို့ပေါ့နော်ဆိုအဲ့လိုမျိုးကလေးဘွားလေးတော့ပြန်လို့ချင်တာအဲရှိတယ်သူက4တန်းလုံးဝကြိုက်တာအကောင်လေးပဲဟိုကတော့ကြိုက်တာပေါ့နော်ဟိုသူကအခုဟိုမှာဒီသူတို့တက်ကတူတက်တဲ့ second year final လောက်မှာပြန်တင်တငယ်ချင်းနဲ့တငယ်ချင်းသူကတော့မသိပါဘူးကိုကလိုက်ကြိုက်တာပေါ့နော်အဲကိုရမ်းချစ်ခဲ့တာပေါ့နော်ဒါပေမဲ့ကိုကတငယ်တူထင်တာတငယ်ချင်းမို့လို့လိုက်ချစ်နေလို့ထင်တာအမမန်းတော့ကိုလည်းကိုအဲ့ချိန်တော့ထင်တာတငယ်ချင်းမို့လိုက်ချစ်နေလို့ထင်တာအမမန်းမဟုတ်ပါဘူးကိုနှာဘူးကြာနေဟာကိုကမဲကိုကမိမတက်လို့ခံစားရသူ့လိုက်ချစ်နေတာလေအဲ့တယောက်ကတက်ကတူ second year မှာဆုံးသွားတယ် accident ဖြစ်ပြီးတော့ပေါ့နော်ဟိုဆိုတော့အဲ့မှာတယ်မဲကိုရဲ့အခြေကြီးလေးကအညွန့်ထောင်လာအခြေကြီးကအညွန့်ကျိုးသွားတယ်ပေါ့နော်ဟုတ်ဆိုတော့လင်းလင်းတို့ပေါ့လင်းလင်းတို့ရှိတယ်ပြီးရင်မန္တလေးကတငယ်ချင်းဆိုရင်လေးလေးလို့လည်းအတူပဲ7တန်းနဲ့ပေါင်တာဖြိုးဝင်လေးဆိုတာရှိတယ်။အဲပြီးရင်တက်ကတူဖတ်စီရမှာစားတွေ့ရဲ့ hand me handy ဆိုတာမိမတငယ်ချင်းဆိုတော့အခုချိန်ထိကလေးတွေမွေသားရဲ့တပည့်သားရနေတိုင်းဖဲနဲ့ငါသားလေးကဘယ်လိုနေရဘယ်လိုဖဲနေပါလိမ့်နေတယ်ငါပါလိမ့်လို့လည်းပြောဖြစ်တယ်ပေါ့နော်ငယ်ငယ်ချင်းတွေတော့ရှိပါတယ်။ကြပါတယ်သူကဘာလို့လဲဆိုတော့သူဒါမိကက်စပင်ကကိုယ့်ရဲ့ဝါသနာပါတဲ့အလုံးပြီးရင်ကိုယ့်အသက်မွေးအကြောင်းလို့ကိုယ့်ထမင်းဒီချိန်ထိတွေးနေတဲ့အလုံးဆိုတော့ဟိုဝါသနာလည်းပါတယ်ပြီးရင်ဘယ်လိုမျိုးပေါ့နော်တိုးတက်အောင်လုပ်ရမလဲဆိုတာလည်းကိုယ့်ကိုယ်မြင်စဉ်းစားနေရလေ့လာနေရငယ်ဘွားအကြောင်းပြောရပြီဆိုရင်ငယ်အဲ့ဟိုအချိန်တစ်ခုပြန်ရောက်သွားသလိုမျိုးပေါ့အချိန်ရင်းစီးပြီးရောက်သွားသလိုမျိုးပေါ့ဩငါရှူနေလိုက်ခဲ့တော့ဘလို့အငါကိုသားကြီးနဲ့တော့ဘလို့မန်လက်နဲ့ငါ့ကိုဆက်ဆန်တာဘလို့အလူတွေငါ့ဘောဘလို့ကောင်းခဲ့တာငါ့ကိုမင်းသားမင်းသမီးဘလို့ချစ်ခဲ့တာအစသည်ဖြစ်ပေါ့နော်ဩငါဘယ်နေရာမှာတော့ငါသွားတာရိုက်တယ်ဒုက္ခရောက်ခဲ့တာအဲ့လိုမျိုးပေါ့နော်အစားအသောက်ဆိုဆင်းရဲခဲ့တာအဲ့လိုမျိုးလေးတွေပေါ့ပြန်ပြီးတော့ဟုတ်စားဖြစ်ပါတယ်ပျော်ပါတယ်ကိုဟိုအချိန်ရင်းပြန်စီးသွားတော့မျိုးပဲပေါ့အားလုံးကျေးဇူးတင်ပါတယ်ဗျာပြောဟိုသူတို့လိုမျိုးဟိုယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ဘူးသူတို့မင်းမရှာအမှုပညာရှင်တွေကိုချစ်ပေးတယ်ဆိုတာဒါဒီဘက်ခင်မှာပေါ်လာပြီပေါ့နော်ချစ်ပေးကြတော့လည်းသူတို့တွေကိုနဲ့မအက်ဆက်တဲ့ဒီရုပ်ရှင်ရိုက်တာတို့ဟိုတက်လန်းခွင့်ရခဲ့တဲ့တရုတ်ဆောင်နေရာတွေပေါ့နော်ပြီးရင်ကြွန်ညာတွေလည်းရရတယ်ဒီကအမှုပညာကြီးတွေလည်းရရဖြစ်တဲ့အတွက်ခဏရသားသမီးအားလုံးပေါ့နော်စိတ်ချမ်းသာကိုယ်ကြီးကျမချင်းတွေပြည့်စုံပါစေကိုအားပေးတဲ့လူပဲဖြစ်စေအားမပေးတဲ့လူပဲဖြစ်စေဒီခုကိုဗစ်ယောဂါဆိုပြီးရနေပြီးတော့အများဆုံးလွတ်မြောက်ပြီးတော့စီးပွားရေးတက်ကြပါစေကျမကျမချမ်းသာကြပါစေ